No, ¿vale? Sirve, ¿no? Chutazun vino ne nyasan ne internet ku ja ni ma ke ba lu de lo Aji yae myin ko MPP yae myin tia aw pi ke de ni ka kin sa so de kaung sin ne lok ka ne bji pya ke ma de ku lo pya wae pya ta ke bi de ni cha ma origin so de kaung sin ne bji pya wae ku tin at glory ma 29 ni ya sa lu 3 ya cha pya ta ni ba de yae myin blu bji ka ri phan di tet de le မူလစမြအယောင်တွေဖြစ်တဲ့အနီအဝါအပြာအဖြူအနက်ဆိုတဲ့အယောင်တွေမရှိရင်ဘဲပကြီးကားမှရေးဆွဲလို့မရတာမို့လူလောကမှာအခြေခံအကျဆုံးအရာတွေဟာနံပါတ်၁ပဲဖြစ်တယ်လို့ဆိုပါတယ်။လူမှုဆက်ဆံရေးပညာရေးစည်ရင်းနဲ့နိုင်ငံရေးနယ်ပယ်တွေမှာအပေါင်းနှုတ်အမြောက်စားကိုအချိုးညီညီအသုံးချနိုင်မှအဆင်ပြေမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သူ့ပကြီးကားတွေမှာအပေါင်းနှုတ်စားတာတွေထည့်သွင်းထားတာဖြစ်တယ်လို့ရှင်းပြပါတယ်။မူလစမြကားလား9ယောင်ရှိတယ်အနီဝါပြဖြူအနက်ဒီ9ယောင်ဒီ primary ကလည်းဒီ9ယောင်မရှိဘဲနဲ့ဘာပကြီးကမှဘာအယုံမှရေးလို့မရအခြေခံကြာဆုံးကိစ္စကိုကျွန်တော်ပြောချင်တာဒီကောင်ကနံပါတ်1ပဲမင်းတို့အဲ့ဒါမရှိဘဲဘာမှလုပ်လို့မရဘူးဆိုတဲ့ဟာကိုပြောချင်တာဒီထက်မှကျွန်တော်ဒီအပေါင်းတို့ညောင်းတာလည်းပါတယ်ပေါ့ဒါကျွန်တော်ထပ်ပြောပြဘာကြောင့်ထဲတော့ကျွန်တော်တို့လူလောကကြီးမှာဟင်းတစ်ခွက်ချက်တာဆိုတာအကုန်လုံးအပေါင်းတို့ညောင်းစားအချိုးစားညီမျှမှကိုယ်ဆင်ပြေတယ်အဲ့တိုင်းပဲလူမှုဆက်ဆံရေးနိုင်ငံရေးစည်ရေးစီးပွားရေးအကုန်ဥရီပညာရေးအကုန်ကဒီကအပေါင်းလုံးမြောက်စားကိုညီညီညံ့ညံ့ဖြစ်အောင်လုပ်နိုင်ဖို့အဲ့ဒီကဟာကိုပြောကြတယ်ကျွန်တော်အပေါင်းလုံးမြောက်စားကိုထည့်တာဒါကြိုက်တယ်လို့ကြိုက်ပြီးကြိုက်တယ်လို့မကြိုက်ဘူးပေါ့အဲ့ဒီရင်းကျွန်တော်အဲ့ဒါလေးထည့်ထားတယ်2000ခုကလေးကစတင်ရေးဆွဲခဲ့တဲ့ပကြီးကားတွေကိုပြဖို့စိတ်ကူးမရှိခဲ့ပဲရေးရင်းနဲ့များလာတော့တင်းအက်ဂလရီကပွဲစီစဉ်နေတာနဲ့အခုလိုတကူတော့ပြဝဲချင်းပါရဲဆိုတဲ့ပကြီးရဲမြင့်က origin ဆိုတဲ့ခေါင်းစဉ်အတိုင်းအောက်ခံကင်းဘတ်စာပေါ်မှာအခန်းအယောင်တွေမပါဘဲနဲ့ဓာတ်ရိုက်ရေးဆွဲထားတယ်လို့ပြောပါတယ်။မြမရွရအယောင်ဖြစ်တဲ့ပင်နီအယောင်ကိုလည်းတံပိုးထားမြန်လို့ပင်နီပေါ်မှာလည်းရေးဆွဲတယ်လို့ဆိုပါတယ်။ပကြီးရဲမြင့်ရဲ့ပကြီးတွေဟာနိုင်ငံတကာမှာရေးဆွဲကြတယ်လို့လွတ်လပ်ပေါ်ပါပြီးတော့ရဲရင်တွေးခေါ်တင်ပြထားတဲ့တံပိုးတွေရှိနေတဲ့အကြောင်းကိုဆရာဝင်းဖေကအခုလိုပဲရှင်းပြပါတယ်။ဒါရှားပါကိစ္စတကူပါဒါဒီတိုင်းမြင်မှုလုံးရှားတာပါနိုင်ငံတကာမှာတော့အတော်ကိုပေါ်ပြီဘာလဲလို့ဆိုတော့အဓိကအားဖြင့်လွတ်လွတ်လပ်လပ်တွေးခေါ်တင်ပြခြင်းနဲ့နော်ပေါ့ပေါ့ပါပါတွေးခေါ်တင်ပြခြင်းနဲ့ရဲရဲရင့်ရင့်တွေးခေါ်တင်ပြခြင်းနဲ့နော်ကိုယ်ပိုင်ချက်ပြုတ်ကြော်လုံးနော်ဖန်ဒီအဲ့လိုတင်ပြခြင်းနဲ့အဲ့ဒီလိုတံပိုးနဲ့အဲ့လိုအလှတွေရှိပါလေ